မင်္ဂလာပါရှင်စပုတ်ဗီဒီယိုမြန်မာမှဂျေဆူလိုက်ပါရယ်2021ခုနှစ်အောက်တိုဘာလ27ရက်နေ့အင်္ဂါနေ့အတွက်နောက်ဆုံးရပြည်တွင်သတင်းများကိုတင်ဆက်ပေးပါရမရှင်တရင်ကောင်းစဉ်အန်ရှီအနောက်ပိုင်းတိုင်းစစ်ဌာနချုပ်နေနေပြည်တော်စီယုံအဆက်အသွယ်ပြတ်တောက်နေပြီးတိုင်းမှုပူချုပ်ကြောစွာဦးမှာစစ်တွေတွင်သာရှိနေပြီးအဲမှာတိုင်းမှုမရှိ ပီပီအယ်အေကအညာရင်အခြေချ၍မိုဒီပီဒီအက်တရင်များဖြင့်အခြားအင်အားစုများနှင့်ပါဆက်ဆံရေးတည်ဆောက်ပြီးစစ်စင်ရေးပေါ်ဆောင်ပြီးလောင်းလုံးမြို့နယ်တွင်စစ်တပ်စစ်ကြောင်းကိုတုံးချိန်တိုက်ခိုက်မှုစစ်သား7ဦးထံမှနေသေဆုံးရှိရတဲ့သတင်းတွေကိုတင်ဆက်ပေးကြပါမယ်။ဥစွာအန်ရှိအနောက်ပိုင်းတိုင်းစစ်ဌာနချုပ်နှင့်နေပြည်တော်စီယုံအဆက်အသွယ်ပြတ်တောက်နေပြီးတိုင်းမှုဗိုလ်ချုပ်ကျော်စွာဦးမှာစစ်
ဒီအလုံးဆက်သွယ်၍မရတော့ကြောင်းတက်မီတာစုဝင်တချို့ထံကသိရှိရပါတယ်။ရန်ကုန်အခြေစိုက်တက်မီတာစုဝင်တဦးကတော့အော်တိုဘားလ၂၅ရက်နေ့အထိအမ်ယူအနောက်ပိုင်းတိုင်းစစ်ဌာနချုပ်အတွင်းရှိ၎င်းတို့တာပြစ်သူတစ်ချက်ကြီးစီးရင်းနဲ့ဆက်သွယ်ရရှိကြောင်းအော်တိုဘားလ၂၆ရက်နေ့တွင်မူဆက်သွယ်၍လုံးဝမရရှိတော့ကြောင်းပြပရင်းအန်ရှိအနောက်ပိုင်းတိုင်းစစ်ဌာနချုပ်ကြားဆုံးမိဆိုတော့သတင်းများတင်နေ
နောက်ပိုင်းတိုင်းစစ်ဌာနချုပ်မှာအေအေရဲ့အဝိုင်းခံထားရသည်မှာကြာမြင့်ခဲ့ပြီဖြစ်ပြီးလက်ရှိနောက်ဆုံးအခြေအနေကိုပြောရန်ခဲ့ကြသောစစ်တွေရဲ့ပြတ်တောက်ရုံဖြင့်နောက်ပိုင်းတိုင်းစစ်ဌာနချုပ်ကြားသွားပြီးဟုပြောပြမြန်နိုင်ကြောင်းပြောဆိုပါရယ်လက်ရှိရခိုင်ပြည်အခြေစိုက်နောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမှုပို့ချုပ်ကြောစာဦးမှအမျိုးရှိနောက်ပိုင်းတိုင်းစစ်ဌာနချုပ်တွင်ရ
ဒီနေ့ကတော့ဒီမှာပဲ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 ဒီန
ဒီ PDF တရင်များအပြင်အခြားအင်အားစုများနဲ့ပါဆက်ဆံရေးတည်ဆောက်ပြီးစစ်စင်ရေးဖော်ဆောင်မည်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ဗမာပြည်သူ့လွတ်မြောက်ရေးတပ်တော် PPLA အနေနဲ့ညာဒေသများတွင်ခြေချ၍ MOD လောက်ကံတမဟုတ်ပါဘူးဒါပေမဲ့ညီညွတ်ရေးကိုရှေ့ရှုပြီးအညာဒေသကံတပ်ဖွဲ့တွေအားလုံးနဲ့အတူတကပူးပေါင်းဆောင်ရွက်ဖို့အစဉ်တစိုက်ကြိုးစားသွားပါမယ်လို့ကတိပြုပါရစေပြီးမောက်ဆောင်ခကရေးသားထုတ်ပြန်ထားပါတယ်။ဗမာပြည်သူ့လွတ်မြောက်ရေးတပ်မတော် MOD လောက်ကံတမဟုတ်ပါဘူးဒါပေမဲ့ညီညွတ်ရေးကိုရှေ့ရှုပြီးအညာဒေသကံတပ်ဖွဲ့တွေအားလုံးနဲ့အတူတကပူးပေါင်းဆောင်ရွက်ဖို့အစဉ်တစိုက်ကြိုးစားသွားပါမယ်လို့ကတိပြုပါရစေပြီးမောက်ဆောင်ခကရေးသားထုတ်ပြန်ထားပါတယ်။ဗမာပြည်သူ့လွတ်မြောက်ရေးတပ်မတော် PPLA ဟာ 2019 ခုစစ်စင်ရေးအတွင်းမြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲ့ရဲ့ဦးဆောင်မှုအောက်တဲ့အများကြီးပုံမျိုးတူတကယ်ကြောင့်အဆိုပါကျေ
ပြန်လည်ပြစ်ခတ်တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရှိရပါတယ်။ရင်းတိုက်ပွဲသုံးကြိမ်အတွင်းစံပတ်စစ်သား၁၃ဦးထပ်မင်းနေသေဆုံးကအရာရှိ၂ဦးပါဝင်စံပတ်စစ်သား၁၀ဦးထပ်မင်းနေထိခိုက်ဒဏ်ရာရရှိခဲ့ကြောင်းတို့ပြင်ရင်စံပတ်စစ်တပ်စစ်ကြောင်းကိုတပ်လုံးလုံးဒရုန်းဖြင့်ပုံကျဲတိုက်ခိုက်မှုများလုပ်ဆောင်ခဲ့ကြောင်းသိရှိရပါတယ်။စစ်ဘက်တိုက်ခိုက်မှုများကိုတော့လောင်းလုံး
ဒီကနေ့2024ခုနှစ်အောက်တိုဘာလ24ရက်နေ့အင်္ဂါနေ့အတွက်ဒီကနေ့2024ခုနှစ်အောက်တိုဘာလ29ရက်နေ့အင်္ဂါနေ့အတွက်နောက်ဆုံးရပြည်တွင်းသတင်းများကိုစပုတ်ဗီဒီယိုမြန်မာမှတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျွန်တော်ကတော့သတင်းတင်ဆက်သူနှောင်းယွင်းဖြစ်ပါတယ်ရှင်။